လေကိုဆောင်တဲ့ကောင်ကလေးဝီလျံကိုအာဖရိကတိုက်မာလဝီဆိုတဲ့နိုင်ငံမှာမွေးဖွားခဲ့တယ်။ဒီတိုင်းပြည်ဟာဆင်းရဲခြင်း၊ခက်နောက်ကျခြင်း၊အစာရေစာငတ်ပြတ်ခြင်း၊ရောဂါဘေးအထုပြောခြင်းတွေရှိခဲ့တယ်။အตาရင်တစ်ခွတ်စားရတာဟာသူတို့အတွက်ဖျားပီးတယ်၊ဆူပဲဖြစ်တယ်။ဝီလျံကိုရွာတိမ်ရွာကအမေလေသမားမိသားစုတစုကမွေးဖွားခဲ့တယ်။သူတို့မှာတီဗီမရှိဘူး။ ဖြောပြေးရေးအတွက်ဆိုလို့ဟောင်းအိုတဲ့ရေဒီယိုတစ်လုံးနဲ့သူတို့မှရှိခဲ့တယ်။ရေဒီယိုကလွင့်တဲ့အသံမျိုးမျိုးကိုဒါသူတို့နားထောင် ქვენ ရခဲ့တယ်။စိုးပိလိုကောင်းတဲ့အရွယ်မှုဝီလျံဟာညင်ငြိမ်မနေနိုင်ခဲ့ပါဘူး။နေ့တိုင်းရေဒီယိုဘေးမှာမှောက်ပြီးထူးဆန်းတဲ့အသံတွေထွက်လာတတ်တဲ့လီးတောင်ဘူးလေးကိုပဲစိုက်ကြည့်နေခဲ့တယ်။အသံတွေပဲကနေထွက်လာပါလေလို့သူတွေးခဲ့တယ်။ မိဘကိုမေ့ကြည့်တော့မတီးဘူးလို့ခေါင်းခါပြတယ်။ဆရာကိုမေ့ကြည့်တော့ဆရာကလည်းတိတ်ချရဲအပြေမပေးနိုင်ခဲ့ဘူး။တိတ်လို့စိတ်တည်းဝီလျံရင်ထဲပြင်းပြနေခဲ့လို့အိမ်မှာရှိတဲ့တခုတည်းသောလျှက်စစ်ပစ္စည်းရေဒီယိုကိုတစားစီသူဖြုတ်ကြည့်ခဲ့တယ်။အိမ်မှာရှိတဲ့ရေဒီယိုကラインပူပြီးရှုပ်ထွေးတဲ့အတန်တွေထွက်ပေါ်တတ်ပါရဲ့။ဝီလျံကရေဒီယိုကိုဖြုတ်လိုက်ပြန်တက်လိုက်နဲ့အကြိမ်ကြိမ်အဖန်ဖန်ဆန်းတက်ခဲ့လို့ နောက်ဆုံးမှရှုပ်ထွေးတဲ့အတန်ဘာကြောင့်ထွက်ပေါ်လာတယ်လဲဆိုတဲ့အဖြစ်ကိုသူရရသွားခဲ့တယ်။အဲဒီနောက်ရေဒီယိုကိုသူပြင်လဲဝါယာကြိုးကသာအ ống ပြူပြီးသူပြင်ခဲ့တယ်။အချိန်ချင်းအခါခါပြင်ဆင်ပြီးနောက်ရေဒီယိုဟာကောင်းသွားခဲ့တယ်။အိန်နီနာချင်းတွေကဝီလျံရေဒီယိုပြင်တတ်တယ်ဆိုတဲ့သတင်းကိုကြားတော့သူတို့အိမ်မှာရှိတဲ့ရေဒီယိုတွေကိုပြင်ဖို့လာပို့ကြပါဗျာ။ ဝီလျံပြင်လို့ကောင်းသွားတဲ့ရေဒီယိုကိုကြည်ပြီးသူတို့လက်မထောင်ကြရဲဝီလျံကလည်းတိပ်ပံပညာရှင်လိုချီကျူကြတယ်ဒီလိုအောင်မြင်မှုကဝီလျံကိုဂျင်းနဲ့အာရစေခဲ့တယ်တိပ်ပံပညာရဲ့အပေါ်ပထမဆုံးအကြိမ်သူစိတ်ဝင်စားဖြစ်လာခဲ့တယ်အလဲရန်ရောက်ရင်တိပ်ပံဘာသာရက်တွေအများကြီးတင်ယူနိုင်တယ်လက်တွေလုံနိုင်တယ်လို့သူသိရတော့သူ့ကိုယ်သူအမြန်ကြီးပြင်းပြီးအလဲရန်တက်လိုစိတ်တွေသူ့မှာဖြစ်ခဲ့တယ် ဒါပေမဲ့ဒီလိုသားမန်နဲ့သူဆန္ဒသူရီမန်းချက်ကသူနဲ့လွဲချော်သွားခဲ့ပါတယ်။ဆာလာငှက်မှုချင်းကသူတို့ရွာစီကူဆက်လာခဲ့ပါတယ်။တိမြင့်တွေစာရဖို့រောင်အတော်ခက်ခဲခဲ့ပါတယ်။လူတော်တော်များများကငှက်မှုမှုတန်ကြောင့်တည်ဆုံခဲ့ကြရတယ်။တချို့ကမျိုးပေါ်ရှောင်းတင်ကြတယ်။ကံကောင်းထောက်မစွာနဲ့အငက်ဘီကနေဝီလျံလူမြောက်ခဲ့ပေမဲ့ကြောင်းဆက်တက်ဖို့ကြောင်း ຈောင်းຫຼ້າກະမປေးနိုင်ແກ່ດໍပါບູອັດຕະຊິນຍີແລະປັນຍາຍີມາອັດຕະຊິນຍີໂກເວະຕູຍື້ເຊ່ແກ່ລູຕູຈ້ອງຖ່ວຫຼາຍຢາບາເດຕູເບປໍວຶນຈິມາແລຈ້ອງຖ່ວຫຼາຍໄດ້ຄະລີງເຫີອະມຍາຈີပါເເວຈ້ອງມັດແດຍຢາໍຄະລີຫະອັມອັອກໄລນີບູລ້ານໄລອັມໄໝໄລກောက်ໄລຊောက်ຕົ້ານໄລມົາໃຫມມ້າຣີກູຖຶງໄລເບລຸກແກ່ຢາເດວີລຽນງະບໍວາໂກດິໂລມະພັດຕັ້ງຊິນແກ່ບາບູ အတိအញဗဟုတုတာတချို့ကိုသူသိယူခြင်းနေခဲ့ပါတယ်။ကျောင်းပေးမှာအဖွဲအစည်းတစ်ခုကလှူဒန်းထားတဲ့စာကြည့်တိုက်လေးတစ်ဆိုင်ရှိပါတယ်။စာကြည့်တိုက်ထဲကစာအုပ်တော်တော်များများကအမေရိကန်နိုင်ငံကလှူဒန်းထားတာဖြစ်ပါတယ်။မာလူဝီလိုစားရမယ့်တောက်ရမယ့်နိုင်ငံမှာဘယ်သူကမှစာကြည့်တိုက်ထဲဝင်ကြည့်ကြတာမဟုတ်ပါဘူး။စာကြည့်တိုက်ထဲဝင်မဲ့အစားအမိုက်ပဲသူတို့လိုက်ောက်ကြမှာပါ။ ပဒုမမုံဝင်ခြင်းနဲ့စာကြီးတိုင်းထဲဝီလျံဝင်ခဲ့ပါတယ်။ဈာအုပ်ရှင်မော်ကဖုန်တက်နေတဲ့ဈာအုပ်တွေကိုသူလောဘတကြီးဖတ်ခဲ့ပါတယ်။ဆယ်နှစ်ကျော်အရွယ်မှအင်္ဂလိပ်စာတွေကိုသူကြေါကောက်မှုံမှုံမဖတ်တတ်ခဲ့ပါဘူး။သူနားမလည်တဲ့စကားလုံးတွေကိုတွေ့ရင်စာကြီးတိုင်းမှုကိုသူမိခဲ့ပါတယ်။ကြေါကောက်ကောက်မတက်ခေရလို့စာတွေကိုပင်ပင်မမှန်သူခဖတ်ခဲ့ရပါပဲ။နေ့တိုင်းစာကြီးတိုင်းမှသူစာလာဖတ်ခဲ့တယ်။ သူအနှစ်သက်ဆုံးစာအုပ်ကလျှက်စစ်နဲ့ပတ်သက်တဲ့စာအုပ်တွေပဲဖြစ်တယ်။စာရီဖခင်အေးပါတဲ့အချက်အလက်တွေကိုမမေ့အောင်မှတ်စုစာအုပ်မှာသူရေးမှတ်ခဲ့တယ်။တနည်းမှာလျှက်စစ်စာအုပ်တအုပ်ကိုသူတွေ့လိုက်မိတယ်။စာအုပ်မျက်နှာဖုံးမှာအဖြူရောင်တဝါးတိုင်တစ်ခုဆွဲထားတယ်။တဝါးတိုင်ပေါ်မှာကြီးမားတဲ့လေးပံကားသုံးရွက်ပါတယ်။ပထမဆုံးအချိန်လေးရဟတ်ဆိုတာကိုသူသိခဲ့ရတယ်။လေးရဟတ်နဲ့လျှက်စစ်ထုံနိုင်ကြောင်းကိုသူသိလိုက်တယ်။ ဒီလိုသိရတာကိုသူအံ့ဩဝမ်းသာမိတယ်။မာလဝီမာလိုအပ်နေတာကလျှက်စစ်မိပါ။တနိုင်ငံလုံးမှာညရခိုင်နှုံလောက်လူတွေပဲလျှက်စစ်မိတုံးနိုင်နေတယ်။ဒါတောင်မိကလာလိုက်မလာလိုက်ပါ။အိမ်မှာလျှက်စစ်မိရှိဖို့သူမျှော်လင့်ခဲ့ပါတယ်။လျှက်စစ်မိရအောင်မစာဖက်ရဖို့ကိုသူအများကြီးမျှော်လင့်ခဲ့ပါတယ်။အဲ့ဒီလိုနဲ့အသက်၄နှစ်အရွယ်ဝီလျံဟာလီယဟတ်တစ်စင်းလို့ဖို့ဆုံးဖြတ်ခဲ့ပါတယ်။ လေရဲလုဖို့ပစ္စည်းတွေမရှိတော့ဘယ်လိုလုပ်မလဲဒါဟာဝီလျံအတွက်မခက်ခဲခဲ့ပါဘူးအမိုက်ပုံတွေကနေဖနှတ်ဆုပ်တန်ကြီးအထက်ထက်တက်နေတဲ့လျှက်စပစ္စည်းဟောင်းတွေကိုသူကြောက်ယူပြီးစေကြောတတ်စင်ပါတယ်လွန်ပူမရှိတော့အတန်ချောင်းရှိတဲ့သူအစားထိုးပါတယ်ပလာယာမရှိတော့ဆက်ဘင်းစကော့တန်တဲ့သူအစားထိုးတယ်လုံနိုင်တဲ့ပစ္စည်းတွေ ਨੇ လုံနည်းအမျိုးမျိုးကိုသူစဉ်းစားခဲ့ပါတယ် လီယဟတ်ထောက်တိုင်လှုပ်ဖို့ပြစည်းရှာမတွေ့ခဲ့လို့ဖာကင်ဖြစ်သူကိုမေးပြီးအိမ်မာရှိတဲ့တခုတည်းသောဆက်ဘိန်းဆုပ်ကိုသူဖျက်ပြစ်လိုက်ပါတယ်ဖာကင်ကစစချင်းမှာသဘောမတူခဲ့ပေမဲ့ဝီလျံရဲ့တတွတ်တွတောင်းဆိုမှုကြောင့်နောက်ဆုံးမှခွင့်ပြုလိုက်ရပါတယ်ဝီလျံတရလီယဟတ်လှုပ်တတ်နေတဲ့ဆိုတဲ့သတင်းကိုတရွာလုံးသိသွားခဲ့တယ်အားလုံးကတအံ့တဩနဲ့ငတုံးလေးမင်းဖြစ်မှာမဟုတ်ဘူးကွာဒီကလေးလေးအယမ်းစိတ်ကူးရင်လွနဲ့လှောင်ရည်ကြတယ် သူ့ကြောင့်မိခင်ကဒေါသမျက်ရည်အဝဲသားနဲ့ဆက်မလုံနဲ့တော့ဒီလိုဆက်လုံနေရင်နောက်ဆိုသားကိုဘယ်သူမှယူရဲမှာမဟုတ်ဘူးလို့ဆိုရဲ။လူအများကသူ့ကိုငရူးလေးလို့ခေါ်ကြတယ်။လူတွေဘလို့ပဲလှောင်ပြယ်ပဲဘလို့ပဲအတားအဆီးရှိပါစေဝီလျံရဲ့စိတ်ကအိမ်မက်ကိုမတားဆီးနိုင်ခဲ့ပါဘူး။သူ့ရဲ့လီယဟတ်ကတနေ့ထက်တနေ့ပိုပြီးပြင်လာခဲ့တယ်။လီလာရာနဲ့ယဟတ်ကစတင်လဲပတ်တော်မယ်။ သွူးလက်မှာဆုတ်ကင်ထားတဲ့မိတီလေးမီးလင်းလာခဲ့တော့မယ်လေကိုသူစောင့်နေခဲ့ပါတယ်တစက္ကန့်တမိနစ်နဲ့လေအတိုက်ကိုသူစောင့်နေခဲ့ပါတယ်နောက်ဆုံးမှလေလာပါပြီသူးလက်ထဲကမိတီလေးမီးလင်းလာခဲ့ပါပြီသူ့ကိုလောင်ရီဖို့စောင့်နေတဲ့သူတွေဘာဆက်အဟောင်းသားနဲ့ဘာမှမပြောနိုင်ခဲ့တော့ပါဘူးဝီလျံအောင်မြင်ခဲ့ပါပြီ အဲ့ဒီနောက်ပိုကောင်းတဲ့လီယဟတ်ကိုသူလုံးနိုင်ခဲ့ပြီးတရွာလုံးအတွက်လျှက်စင်မီကိုသူပေးနိုင်ခဲ့ပါတယ်။လီယဟတ်နဲ့လျှက်စင်မီပေးနိုင်ုံနဲ့မှကရေဆုတ်တာ၊ဖုံးအပ်ဖုံးတတ်အားတွင်တာတွေပဲလုံးနိုင်ခဲ့ပါတယ်။ဝီလျံရဲ့နာမည်ကိုလူတွေသတိထားလာခဲ့မိကြပါတယ်။ကုလုအာကုတီထွင်အားနဲ့တရွာလုံးကိုမိပေးနိုင်တဲ့ဝီလျံကမ်ဝမ်ပါလို့ခေါ်တဲ့သိပ္ပံပညာရှင်လူငယ်တယောက်ကိုလူတွေသတိလာခဲ့ကြပါတယ်။ ဒီလိုသူကျွန်ထက်မြတ်တဲ့လူငယ်တယောက်ကိုအစိုးရကပါလို့တော်ရွာတရွာမှာအလဟတ်သက်ဖြစ်စေမလဲဝီလျံចောင်းပြန်တက်ရပါပြီလူငယ်ထိပ်ပန်းပညာရှင်တဦးအနေနဲ့နိုင်ငံတကာအစည်းအဝေးပွဲမှာသူပါဝင်ခွင့်ရခဲ့ပါတယ်ကဘာအနှံလှဲ့လေပြီးဟောပြောမှုတွေသူလုပ်ခဲ့ရပါတယ်အဲ့ဒီအပြင် American Dartmouth College ကပညာသင်ဆုကိုလည်းသူရရှိခဲ့ပါတယ် လူတို့ချိုးကအမြင့်ကိုတန်လန်းလို့စိတ်ရှိပေမဲ့အမြင့်ကိုမရောက်နိုင်ကြဘူး။အာဖရိကကအသက်70နှစ်ကျော်ကောင်လေးတယောက်ကတော့အရောက်သွားနိုင်ခဲ့ပါပြီ။သူဟာတက္ကသိုလ်ကလုံရဲ့စံပြပုဂ္ဂိုလ်ဖြစ်ခဲ့ပါတယ်။ဇွဲရှိရင်ကိုယ်စိတ်ကိုယ်အိမ်မက်ကိုကြံ့ကြံ့ခံရင်လေအရောက်လာနိုင်မယ်လို့လူတွေကိုသူသိစေခဲ့ပါတယ်။ဟောပြောပွဲတစ်ခုမှာသူပြောခဲ့တယ်လို့ပါပဲ။ I try and I did it. ဆိုတဲ့အစာအုပ်အုပ်ကိုပါသူရေသားထုတ်ဝေနိုင်ခဲ့ပါတယ်